ဒီမဒီစေတနာယောအလကောတန်တော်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 ဒ
ကိုယ်ကတော့ဟိတ်ချောက်ပါပဲသို့တော်ပြည့်စုံပံကတံပြုတ်တဲ့ခန္ဓာသာဟိစိတ္တဇာယုတ်တိုက်ပိဋိဒံနေကမဇာယုတ်ဝါတ္တောဟိတ်ချောက်ပါပြည့်စည်တရားကတော့ဟိတ်ချောက်ပါပဲသို့တော်ပြည့်စုံပံကတံပြုတ်တဲ့ခန္ဓာသာဟိစိတ္တဇာယုတ်တိုက်ပိဋိဒံနေကမဇာယုတ်ယုံနှမျိုးကပေါ်တယ်တံပြုတ်တဲ့ခန္ဓာဆိုတာကတယုတ်ထုံမှဒီတိုင်းကမပေါ်ဘူးမို့လားမပေါ်ဘူးကိုကြီးတို့အဲ့ဒီမှာရေးခ
နေကြခုနှစ်ချက်လုံးအတူတူပဲကုကုကုဗျာကုကုဗျာအကုအကုအကုဗျာအကုအကုဗျာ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 ကလည်းပုတိနဲ့ပရိသန္တိသို့တော့ပရိသန္တိပခမရတဲ့ပစ္စည်းတစ်ခုတည်းရှိတယ်ဘယ်သူလေးလဲအဓိပတိလေးမို့လားအဲ့ဒါကိုကိုကြီးတို့ကသိပြီးတော့တေဇာခုနှစ်ချက်သိပုဇက်ကကဟာပါတော့ခင်ဗျားတို့ဒီတဲကကံမပေါ့ကံမမှာ၅ခုမြောက်သင်္ချာဆိုရင်ဘယ်လိုအာဟုကဲအာဟုသလောဗျာကတ္တနိုင်အာဟုသလောဗျာကတ္တနိုင်ကတ္တပ္ပယတံပရံပ္ပယကရိုင်းပ္ပယကောက်ပါလို့မေးပြီသာသတာကံမမို့လားကဲအာဟုသလောဗျာကတ္တဆိုကဲဒီတဲကအာဟုသို့ထုတ်အာဟုသို့စေရနာဟုတ်တယ်မလားဒီဗျာကတ္တအဗျာကရဆိုတော့အာဟုသို့စေရနာနဲ့အတူဖြစ်တာအတူဖြစ်တာဘယ်သူလဲအာဟုသို့စေရနာနဲ့အတူဖြစ်တဲ့အဗျာကရနော်စေစေတသိထဲမှာအာဟုသို့စေရနာနဲ့အတူဖြစ်တဲ့အဗျာကရရှိသလားမရှိပါဘူးအဗျာကရရှိသလားမရှိပါဘူးပရိသန္တိကမ္မဇယုတ်အာဟုသို့စေရနာနဲ့အတူဖြစ်သလားမရှိပါဘူးပရိသန္တိဆိုမှတော့ပရိသန္တိကမ္မဇယုတ်မှတော့ပရိသန္တိနဲ့ပဲအတူဖြစ်မှာပေါ့အဲ့တော့အာဟုသို့စေရနာနဲ့အတူဖြစ်တဲ့အဗျာကတဟာဟောဒီတဲ့ရှာလိုက်တဲ့ကဘာယုံလေးပဲလေဘာစေတသယုတ်အာဟုသို့စေရနာကဲဒါဆိုရင်အာဟုသလောဗျာကတတ၌အာဟုသလောယအာဟုသို့စေရနာအဗျာကတယအာဟုသို့စေတသယုတ်ဒါကိုကိုကြီးတို့ကဆိုရိုးကြကောက်လိုက်ရုံပဲမို့လားအာဟုသလောဗျာကတတ၌အာဟုသလောနာမောဟုသောကတပ္ပယိယကစေတသယုတ်ဝါတသောဟိုဘက်ကအာဟုသို့ပိသောကာရဘုန်း၌ဖြစ်သောအခါအာဟုသို့စေတွားရသာစေတသိသတ္တဝိသာစေတကနာတကု၌ရှိသောစေရနာပစ္စည်းတရားဗျာကရဏနာမနာပယအာဟုသို့ပြီးသောစေတသယုတ်ပိသောဗန္တရားကဲဒီတည်းလေးသွားရုံနောက်တစ်ခါကာမပစ္စည်းနာဟုသောဂရိုင်းပတ်ယာဒါလည်းပဲအလွယ်ဆုံးဤပြောခဲ့ပြီးသားပဲအငယ်လက်အကြီးဘသူပြိုင်ကြအကြီးလေးပစ္စည်းသိရပါ့မရဘူးလားအလက်လေးပစ္စည်းကိုအလွယ်ဆုံးဤဘလို့မှတ်ရမှာလဲပစ္စည်းနံပစ္စယုတ်ပါဏံအင်းရမင်ညာတပယုတ်အခုခင်ဗျားတို့ကအာကုပြာဆိုတော့ပစ္စည်းကနံပစ္စယုတ်ပါဏကနံလားယုတ်လားအဲ့တော့အင်းရမင်ညာတပယုတ်ကဝင်လို့ရမလားအဲ့တော့ပစ္စည်းနံပစ္စယုတ်ပါဏယုတ်ပြင်ဘယ်ကောင်ဝင်ရမှာတော့ဟဲ့အဲ့တော့အလဲတဲ့ကဝိပယုတ်တဝင်လိုက်ရောငိုင်းမရဘူးလားကဲအဲ့တော့အငယ်တဲ့ကလိုက်ရှာကြည့်ခင်ဗျားတို့ပစ္စည်းတရားကအာကုသို့စေတနာမို့လားကဲဟေတုပစ္စည်းတွေမှာစေတနာပါလားပါပါအဓိပတိမှာလည်းမပါဘူးဟောနံအာရမပါဘူးလားပါပါအောက်ကငနေတွေစေတနာပါသေးလားပါပါကဲဒါဆိုရင်အငယ်ကိုနေပစ္စည်းတွေမှာပစ္စည်းဘက်မှာစေတနာပါတာဆိုနံအာရတခုပဲရှိတယ်မို့လားပါပါအဲ့ဒါကြောင့်မို့ခုနက5နံအာရတဲ့တော့6အပြိုင်ခံတဲ့တော့ပါတော့ဒါပဲအာရကမ္မပစ္စည်းနောက်ဆိုကတိုင်းပဲရာပစ္စယတ္တိဘယ်နှပါခုနှစ်ပါတဲ့တကယ်တော့ငါညီတို့ကဘာမှကိုမခက်ပါဘူးဒီကောင်လေးတွေကနော်ဩဟိုသဟသာတာမျိုးဆိုတာပစ္စည်းပစ္စယုတ်ပံအတူဖြစ်မှသာတွဲလို့ရတယ်ဆိုတဲ့ဒီလက္ခဏာကိုမမေ့နဲ့မမေ့နဲ့ဆိုတော့ပစ္စည်းပစ္စယုတ်ပံတွဲတော့မယ်ဟိနန်းချန်ချင်းချင်းတွဲမယ်နန်းနန်းချင်းချင်းတွဲရင်ကုသိုလ်ချင်းချင်းသာတွဲလို့ရတယ်အတူဖြစ်တာအာကုသိုလ်ချင်းချင်းသာအတူတွဲလို့အာကုသိုလ်ချင်းချင်းပဲတွဲဟုတ်လားဝိပတ်အချင်းချင်းသာအတူဖြစ်လို့ဝိပတ်ချင်းချင်းပဲတွဲ။ဟောနာတကထုတ်သူပဲကရိယာနမကရိယာစိတ်စေတသိက်ချင်းချင်းပဲအတူဖြစ်လို့ကရိယာစေတသိက်ချင်းပဲဘာလို့တွဲ။ဒီလိုမလား။ဒါကနန်းချင်းချင်းဟောတကနန်းနဲ့ယုတ်။ယုတ်ကလည်းမျိုးပဲရှိတယ်စိတ်စေတယုတ်နဲ့ပဋိသင်္ဍေကမစယုတ်စိတ်စေတယုတ်တွဲရင်ကုသိုလ်စေတအကုသိုလ်စေတဝိပတ်ကရိယာစေတသုံးမျိုးဖွဲ့ခိုင်းတယ်မဟုတ်လား။အဲ့တော့ဒါဆိုရင်စိတ်အဲ့ဒီစေတသယုတ်ကသူ့အမျိုးအားလျောစွာကုသိုလ်နဲ့လည်းတွဲနိုင်တယ်အကုသိုလ်လည်းတွဲနိုင်တယ်ဝိပက္ခိယာနဲ့လည်းတွဲနိုင်တယ်ပဋိသန္ဓေကမ္မဇယုတ်ကတော့ဘယ်သူနဲ့ပဲတွဲပဋိသန္ဓေနဲ့ပဲတွဲမှာမလားအခုဒီမှာကြည့်လိုက်စေတသယုတ်90စေတသိက်တွဲပညာသစေတသယုတ်ပြည့်စုံတဲ့ကမ္မဇယုတ်ဟောဒီစေတသယုတ်လေးကုသိုလ်စေတသအကုသိုလ်စေတသဝိပက္ခိယာစေတသဒီမှာကုသိုလ်ဟောဒီကောင်ကကုသိုလ်စေတသယုတ်ယူမဲဒီဘက်ကဘာပဲယူလို့ရဘာအိန္ဒိရေပဲယူလို့ရမလဲကုသိုလ်အိန္ဒိရေပဲယူလို့ရထို့သူပဲအာဟုသို့စေတသယုတ်ယူမဲ့သူနဲ့အတူတွဲနေတာဒီဘက်ကဘယ်ပဲရှိလို့အာဟုသို့ဝိပတ်စေတသယုတ်ယူဒီဘက်ကလည်းဝိပတ်အိန္ဒိရေပဲယူကရိယာစေတသယုတ်ယူကရိယာအိန္ဒိရေပဲယူဒါမှမဟုတ်ဝိပတ်နဲ့ကရိယာကအပြာကတာရင်းတူလို့မို့ကိုရောကပေါက်ထားလို့
ဟုတ်မလားတကယ်တော့ဘုဇက်ကခွဲမေးသူမေးတဲ့အတိုင်းခွဲဖြေလို့ရတယ်နော်ဟေးဒါစိတ်ကစားရုပ်ကလေးဒီတိုင်းဟောစိတ်စတဲ့စိတ်ကူကိုယ်စိတ်တွေပြင်ညာလားကုသိုလ်စိတ်ဧကဝိသစိတ်တေတ္တတင်တာအကုသိုလ်စိတ်တော်တာစိတ်တတဝိသဝိပဿနာတင်တာကရိယာစိတ်ဝိသစိတ်တေတ္တတင်တာအဲ့တော့သူတို့လည်းပဲကုသိုလ်စိတ်စိတ်တသိဆိုဒီဘက်ကလည်းဘာပဲပြန်ကုသိုလ်အိမ်ကုသိုလ်ချင်းချင်းပဲအတူဖြစ်တာမို့ကုသိုလ်ချင်းချင်းပဲတွေ့ဟုတ်တယ်မလားเออไอ้တော့ကြိုက်တဲ့တင်ချာကိုခေါ်ရင်ဘယ်တင်ချာပဲဟောဖို့တင်ချာကိုကြည့်လိုက်ရုံပဲထားပါတော့ဥပမာကုကုဗျာဟောပုဇက်ကမေးခန်းတယ်ကုသလောကုသလာဗျာကတ္တ၌အခုဒီမှာသဟဇာဒေနိရိယเนาะကုသလောကုသလာဗျာကတ္တ၌ကုသလောအယဒီထဲကကုသလောအယဆိုမှတော့ဒီထဲကကုသိုလ်ကြီးထုတ်ရမှာမလားမှန်ပါကုသိုလ်ထုတ်တော့ကုသိုလ်ကြီးဘယ်နှပါရ7ပါ7ပါတောက်ထားလိုက်ဟောမကုသလာဗျာကတ္တအယဟုတ်ကုသလဗျာကရဆိုတော့ကုသိုလ်ရောဗျာကရရောနှစ်မျိုးလုံးမလားယထုတ်တဲ့ဒီထဲကုသိုလ်ကြီးထုတ်ပါသေးတော့ကုသိုလ်ရောဗျာကရရောနောက်တစ်ခါဗျာကရဒီမှာနှစ်ခုရှိတယ်သို့တော့ကုသိုလ်နဲ့အတူတွဲမဲ့ဗျာကရဆိုတော့ဘယ်သူလေးပဲဖြစ်မလဲဟာစိတ်သာယုတ်ကုသိုလ်ရောဗျာကရရောအဲဒါကုသိုလ်ရောဗျာကရတဲ့ကုသိုလ်ရောယာကုသိုလ်အိမ်လေးရှင်းပါကုသလဗျာကရယာကုသိုလ်စိတ်စစ်တသိမ့်နဲ့ကုသိုလ်စိတ်စစ်သာယောကဲတလောက်တွေငါကြီးလိုအငဲခွန်းတဲ့ပစ္စည်းဒိုင်းတိုင်းလေးဟောလို့ရပြီမလားဟာမှန်ပါဘာမှမကဲဘူးလေငါများတို့ကဒီအရေးကြီးလိုက်တာနဲ့တည်းပြန်နေကိုယ့်အကိုကောက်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 ဟောသွားရုံနဲ့လေကွာဟုတ်တော့မလားဒီမှာကြီးပဋိသန္ဓေဟောမယ်ဟောဒီမှာပဋိသန္ဓေပဋိသန္ဓေခအဗျာကတော့ဓမ္မောအဗျာကတော့ဗျာကတ္တနဲ့အဗျာကတော့ယပဋိသန္ဓေဗျာကတ္တအိန္ဒိရေဘယ်နှပါးယပဋိသန္ဓေအဗျာကတ္တအိန္ဒိရေဘယ်နှပါးယတော့ရှင်းပါမဟုတ်လားဟာဒီကတော့ဒီဘက်ကပဋိသင်္ဍေနဲ့အတူတွဲမယ်အတူဖြစ်မယ်ဆိုတော့စိတ်စိတ်တွေတိတ်ကလို့ပဋိသင်္ဍေနဲ့အတူစိတ်ဒီမှာတော့ပဋိသင်္ဍေစိတ်အတူနာဝီလာစိတ်တွေပါစိတ်ပါကဲသူနဲ့အတူတွဲမယ်အတူဖြစ်မယ်ရုပ်ဘာရုပ်တော့ပဋိသင်္ဍေပါစိတ်တွေပါအဲ့တော့ပဋိသင်္ဍေခါအဗျာကတော့ဗျာကတ္တနဲ့အဗျာကတော့အရာပဋိသင်္ဍေအဗျာကတ္တအိန္ဒြေရေရှင်းပါဘုရားကတည်းကအပြာကတ္တအယဟောပရိသန္ဓေစိတ်စေတသိမ့်နဲ့ပရိသန္ဓေကမ္မဇာဟောအဲ့တော့ငါကြီးတို့ကိုကဒီဒုဒ္ဒတင်ချာတာတိနေရင်သူမေးတဲ့အာလျော်တင်ချာအာလျော်ဆိုတာကောက်ခေါ်ရုံပဲဟုတ်တယ်မလားအဲ့ဒါလေခင်ဗျားတို့ကသိတယ်မှာဟောသာဇာတာမျိုးဆိုတာပစ္စည်းပစ္စုပန်အတူဖြစ်မှတွဲလို့ရတယ်ဒါဆိုဘယ်လိုကောင်းနေအတူဖြစ်တာလဲနန်းချင်းချင်းတို့ကုသိုလ်ချင်းချင်းအတူဖြစ်အကုသိုလ်ချင်းချင်းအတူဖြစ်ဝိပက္ခရိယာချင်းချင်းအတူဖြစ်စိတ်တစားယုတ်ဆိုတဲ့ကောင်၃မျိုးရှိတယ်ဒါမှမဟုတ်စိတ်တစားယုတ်ကကုသိုလ်စိတ်တစားယုတ်ကကုသိုလ်နဲ့တွဲအကုသိုလ်စိတ်တစားယုတ်အကုသိုလ်နဲ့တွဲဝိပက္ခရိယာစိတ်တစားယုတ်ဝိပက္ခရိယာနဲ့တွဲပရိသန္ဓေကံမစားယုတ်ဘယ်သူနဲ့တွဲပရိသန္ဓေနဲ့တွဲဒီလောက်ပြောတာမှတ်မိလားဟာမှန်ပါတကယ်အကုန်လုံးနားလည်ကြတယ်နော်မှန်ပါငါကြီးတို့ဒါသင်္ကေတာနီးနေလေဘာမှဝေမခက်တဲ့ဟာမို့လားဟာเออถ้าอย่างเราอยู่ได้มั้ยตัวเองอ้อปาลีတော်ก็เลยอเงคนในวิธีปုံเตอโกลงอดุดูเว้ยเนาะอุปมากุฏิมาตหาสาเตนิริยะเตชาคนละเจกุกุกุตโลธรรมกุตละตธรรมตาเอนริยะปิสิณะปิสิยอถ้ากูปาลีတော်อจินวิริโลขอได้มั้ยล่ะอจินฮ้อจินเนี่ยกุตโตเอนริยะအဲ့တော့အိန္ဒိယတကယ်တော့သမုတ်စည်းလိုက်မှာဆိုရင်အိန္ဒိယနိနှပုံးလိမ်မလားသို့တော့ပထမမှာကနှပုံးလိမ်မသုံးမင်းနဲ့ဘယ်လိုသုံးလို့အိန္ဒိယဆိုပြီးတော့သုံးတာနော်အဲ့မလို့ကုသလာအိန္ဒိယဟုတ်တယ်မလားဘုရားကကုသိုလ်စိတ်စိတ်တသိက်ကိုတော့တံပြုတ်တဲ့ခန္ဓာလို့သုံးလို့တံပြုတ်တဲ့ခန္ဓာခန္ဓာနံအိန္ဒိယပိစိဏကုသလောဓမ္မောဗျာကရတဓမ္မလာအိန္ဒိယပိစိဏပိစိယကုသလာအိန္ဒိယဟောစိတ်တစားယုတ်ကိုပါဠိဘယ်လိုသုံးစေတသမုဒ္ဒနာနဲ့ရူပနဲ့ကဲအဲ့တော့ပြောညင်တာကဘာလဲဆိုတော့အငဲခုနှစ်ပစ္စည်းပါဠိတော်ကလည်းပဲအကုန်လုံးအတူတူပဲဟုတ်လားကုသိုလ်ဟိတ်ဆိုရင်ကုသိုလ်ဟိတ်ဆိုကုသိုလ်ဟိတ်သုံးပါဆိုရင်ကုသလဟေတုဒီလိုမလားဟုတ်တယ်ကအဓိပတိဆိုရင်လည်းကုသလစေရဏကာမဆိုရင်ကုသလစေရဏမို့လားအာဟာရဆိုရင်ကုသလအေဒရိယဆိုရင်ကုသလာအေဒရိယ။ဒါနဆိုရင်ကုသလာအေဒရိယ။ဒါနဘာနိ။မေဃဆိုရင်ကုသလာအေဒရိယ။ဒါနိ။နောက်ဆုံးအဗျာကတလေးကိုပြောမယ်ဆိုရင်အဗျာကတကဒီမှာကြည့်လိုက်ရင်ဝိပတ်ရဲ့ကရိယာရဲ့ဝိပတ်ဗျာကတကရိယာဗျာကတမို့လား။ဟုတ်ပါဘူး။ဒါမို့ဗျာကတော်ဓမ္မောဗျာကတသဓမ္မတာမေဃပစ္စိဏပစ္စယော။ဟော။
ဝိဘာဂဗျာကတာနိကရိယာဗျာကတာနိမေကင်ဃာနိဟောပရိသန္ဓေသာဆိုရင်လည်းပဲပရိသန္ဓေခံနေဝိဘာဂဗျာကတာနိမေကင်ဃာနိဒီလိုမလားအေးနောက်တစ်ခါအိုဒီပြင်အငယ်ခွနဲ့ပစ္စည်းထဲမှာဒီပြင်ပစ္စည်းတွေထက်ထူးခြားပြီးတော့ပရိသန္ဓေခံမှာဟောတဲ့ပစ္စည်းလေးကဘယ်သူလေးလို့ကံမမူလားအစုံလေးမှာဗာလေးပို့ထည့်ဟောလာလို့စေတနာဝတ္ထုတ္တာဟုတ်မလားနောက်တခါပရိသန္ဓေခါမရတဲ့ပစ္စည်းလေးကဘယ်သူလေးတို့အဓိပတိပရိသန္ဓေခါမရတာအဓိပတိပရိသန္ဓေခါမှာသူများတဲ့ထူဟောတာကံမကဲကျန်တာလေးတွေကအတူတူပဲမို့လားအေးဒီတိုင်းလေးခေါ်လိုက်ပါတခုရရင်ကျန်တာအားလုံးအကုန်ရပါပြီဒီလောက်ဆိုရင်ငါကြီးတို့အငဲရတော့ပြီမို့လားဟဲ့အငဲဆိုရိုးကိုကိုကြီးတို့ကနီးမိပြီးတော့အကြီးအလက်ကိုခေါ်မယ်အငဲဆိုရိုးအတိုင်းပဲအငဲတုံးကကိုကြီးပြောနေကြအတိုင်းပဲပိစယုတ်ပံပတ်မှာစိတ်စေတသိက်ကိုတံပယုတ်တက်ခန္ဓာလို့သုံးတယ်အကြီးလက်မှာဗာပြောင်းသုံးတယ်နာမခန္ဓာစေတသိက်ကို90စေတသိက်တွေးပညာသားကိုခန္ဓာဖွဲ့ရင်နာမခန္ဓာနာမ်ခန္ဓာ၄ပါးမို့လားစေတသိက်ကို90ဗာခန္ဓာအာမောဟုရေဝိညာဏခန္ဓာစေတသိက်တွေးပညာပါတဲ့ကဝေဒနာစေတသိက်ဒီဝေဒနာခန္ဓာဒိညာခန္ဓာပြန်စေတသိက်90ဒိညာခန္ဓာဒါကြောင့်စေတသိက်ကို90စေတသိက်တွေးပညာသားကိုခန္ဓာဖွဲ့ရင်အဲ့ဒါ၄ပါးအဲ့ဒီခန္ဓာကနာမ်ခန္ဓာမို့နာမခန္ဓာ၄ပါးထို့သူပဲကုသိုလ်စိတ်ဧကဝိသစေတသိက်အထတ်တိန်သာသူ့လည်းခန္ဓာဖွင့်ရင်လည်းဘယ်နှပါးပဲရ၄ပါးကုသိုလ်စိတ်ကဝိညာဏခန္ဓာစေတသိက်အထတ်တိန်သာကလည်းဘုက္ခုနာပြောသလိုစေတသိက်ခန္ဓာ၃ပါးအဲ့တော့ကုသိုလ်နာမခန္ဓာ၄ပါးဟောဘုရုံးကအငယ်တုန်းကအခုအကြည့်မသွားခင်ဟိုအငယ်နဲ့အကြည့်ဘယ်လိုလေးကွာလဲဆိုတာသိသွားအောင်လို့ခင်ဗျားတို့ပြောနေတာနော်အငယ်ကိုပဲခင်ဗျားတို့လက်တွေ့ကြည့်ဟုတ်တော့ကုသိုလ်စေဧကဝိသစေတသိက်အထဒိဋ္ဌာအငယ်တော့ကတံပြုတ်တက်ခန္ဓာဟုတ်တော့မလားဟုတ်ပုံမှန်ကျတော့ကုသိုလ်စေဧကဝိသစေတသိက်အထဒိဋ္ဌာတံပြုတ်တက်ခန္ဓာเนี่ยဘာပြောင်းလဲမလဲဟုတ်တံပြုတ်တက်ခန္ဓာနာမခန္ဓာလေးပြောမှာနော်ဟေးအဲနာမခန္ဓာအကုသိုလ်စေတောတသစေတသိက်အထဝိသသူ့လေခန္ဓာဝင်ရင်၄ပါးမှုအကုသိုလ်နာမခန္ဓာဟောဝိပကရိယနာမခန္ဓာလို့တော့အဲ့တော့ကုသိုလ်နာမခန္ဓာလေး၄ပါးပဲအကုသိုလ်နာမခန္ဓာလေး၄ပါးပဲဝိပက္ခရိယနာမခန္ဓာသို့မဟုတ်အပြာကတနာမခန္ဓာလည်းဘယ်နှပါ၄ပါးပဲဟုတ်ပလားဒါမို့စေတသိက်ကို90စေတသိက်တွေးပညာသခန္ဓာဖွဲ့သူလည်း၄ပါးမို့နာမခန္ဓာအဲ့တော့နာမခန္ဓာလို့ပြောလိုက်ရင်စိတ်စေတသိက်အကုန်ပေါ့ကွာဟုတ်တယ်မလားကုသိုလ်နာမခန္ဓာဟဲ့ဆိုတော့ကုသိုလ်စိတ်ကောက်ရစေတသိက်ထိတာပေါ့ဒီလိုမလားအကုသိုလ်နာမခန္ဓာ၄ပါးသယုတ်ထုတ်အကုသိုလ်စိတ်တော်ရတာစေတသိက်ဝိပက္ခရိယနာမခန္ဓာတယုတ်ထုတ်ဝိပသိတ္တေသာကရိယာစေဝိသာစေတသိက်အတ္တပရိသန္ဓေနာမခန္ဓာ၄ပါးတယုတ်ထုတ်ပရိသန္ဓေစေဧကောနာဝိသာစေတသိက်ဓာယီဝါနေမှာဟုတ်မလားဟေးအေးအဲ့တော့ဒါကနာမခန္ဓာနေနဲ့ပြောင်းပြီးတော့သုံးမှာမို့ဒီအတိုင်းကလေးပြောတာဖြစ်ပါတယ်အဲ့တော့ဒီအကြီးလက်ကလည်းဒါလည်းသဟဇာတမျိုးတွေကမထွက်သေးဘူးသဟဇာတအားလာတော့သူမှသူမှလည်းပစ္စည်းပစ္စုပန်တွဲတော့မယ်ဟေ့ဆိုအငယ်တုန်းကလိုပဲအတူဖြစ်မှာပါတော့အတူဖြစ်မှာတွဲမှာအတူဖြစ်တယ်ဆိုတာနာမ်ချင်းချင်းခုနကတော့ပြောသလိုပဲကုသိုလ်နာမခန္ဓာချင်းချင်းပဲတွဲဟုတ်မလားအကုသိုလ်နာမခန္ဓာချင်းချင်းပဲတွဲဒီလိုပဲသွားမှာပဲနော်ဘာမှမဆိုင်မနဲ့ကုသိုလ်နာမခန္ဓာနဲ့အကုသိုလ်နာမခန္ဓာအတူဖြစ်သလားဘယ်ဖြစ်မှာတော့ခင်ဗျားတို့စေတသိက်ပိုက်ကြည့်ပါလားကုသိုလ်နဲ့ရှင်တဲ့တရားအကုသိုလ်တွေပါလားကွာဟုတ်ကုသိုလ်နဲ့ရှင်တာကုသိုလ်ပဲလာမှာပေါ့ဘယ်လိုမလားเออไอ้တော့กุตุนามัคคณาชี้ชี้มั้ยอตุด้วยบาอกุตุนามัคคณาชี้ชี้มั้ยบายโดอตุด้วยบาเอ้อทูจาแจกก็บาแลสรอกกุยโลอเงอเงสุดไอ้ใต้มั้ยอเงคนเนี่ยปิสิโดงอ่ะปิสิเตียริก็สิทธิ์ตึกดิญาพี่တော့อเนบะปิสยุบันเตียจะတော့สิทธิ์สิทธิ์ตึกดิอายี้หมดล่ะโอ้อจีเนี่ยแล้วจะไอ้หลุไม่หุดอจีอะละสุดไอ้ใต้มั้ยปิสิก็แล้วสิทธิ์สิทธิ์อายี้ပဲปิสยุบันก็แล้วสิทธิ์สิทธิ์บายโดအများကြီးပဲအဲ့ဒီလိုလာလေနော်ဒါမှမဟုတ်ခင်ဗျားတို့နေနေကဘယ်လိုမှတ်ထားမှာလဲဩအငယ်မာကပိစယုတ်ပံပတ်မှာစိတ်စေတသိက်တွေကိုတံပြုတ်တဲ့ခန္ဓာလို့သုံးနေဟဲ့ဟောအလက်ကြီးမှာတော့နာမခန္ဓာလို့သုံးနေဟဲ့အဲ့ဒီအသုံးလေးကွာသွားပုံကိုသတိပြုပါနော်
အသုံးကွာသွားပြီနာမ်ပြုတ်တဲ့ခန္ဓာနဲ့ဘာခန္ဓာနာမ်ခန္ဓာဟုတ်ပြီနာမ်ပြုတ်တဲ့ခန္ဓာနာမ်ခန္ဓာအသုံးကွာတယ်သို့တော့တွဲတဲ့နေရာမှာကတော့အတူတူပါပဲဘုရားကလည်းကုသိုလ်ချင်းချင်းတွဲတယ်လို့ဒီမှာလည်းကုသိုလ်ချင်းချင်းတွဲမှာပဲဟုတ်လားအကုသိုလ်နာမခန္ဓာချင်းချင်းတွဲမှာစိတ်ကစားရုပ်တွဲရင်လည်းပဲအဲ့ဒီစိတ်ကစားရုပ်ကို၃မျိုးခွဲကုသိုလ်စိတ်ကစားရုပ်ဆိုကုသိုလ်နာမခန္ဓာနဲ့ပဲတွဲအကုသိုလ်စိတ်ကစားရုပ်ဆိုအကုသိုလ်နာမခန္ဓာနဲ့ပဲဒီလောက်စဉ်ကိုအကြီးလက်ကပြီးနေတော့ပါပြီဟုတ်မလားအဲ့ဒီတိုင်းလေးဟောမယ်တဲ့ငါညီတို့သုဒ္ဓသင်္ချာတွားကြရအောင်ငယ်အလက်အကြီးသမဏဘလောက်တို့အကြီးသုဒ္ဓသင်္ချာက26ဟုတ်ပြီဒီမှာ26သာသနာကြီးသုဒ္ဓသင်္ချာသာသနာနေတရားအတ္တိဟာဝိကတာအကြီးလေးကြီးသုဒ္ဓသင်္ချာအခုဒီမှာသုံးအုပ်စုပြတယ်တွေ့နော်သုံးအုပ်စုသင်္ချိုမှာလည်းပဲငါကြီးတို့ကသင်္ချိုလေးဆိုတော့ပါတယ်စိတ်ဓာတ်ဒီလောက်များနိုင်ခင်ဗျားတို့ဒီသေးယုံမမရမမရခင်ဗျားတို့ဘယ်လိုကြည့်ရအောင်ပါလဲကွာစေတသိက်တိကဓမ္မအိညာမိညာသာသာတာရူပနိသမဟာဗုဒ္ဓအိညာမိညာဥပါဒရူပနိသအောက်တန်တိတ်ကနေဘာဘာတိတ်ကနေပရိသန္တိတ်ကနေလို့ဆိုတာလားပရိသန္တိတ်ကနေဝုဒ္ဓဝိပါကဣညာမိညာတိသာတိပြီးတော့ဟောတိသာသာတပစ္စယောသိက္ခာစေတသိကဓမ္မသဟဣညာမိညာသဟသာတရူပနိသတဲ့ခုနကတော့ကိုကြီးတို့ဒီမှာကတော့ပဋိသန္ဓေခဏီပါအဲ့ဒီမှာပဋိသန္ဓေခဏီသုံးတာဟုတ်သလားဟုတ်သလားသိရပါလိပါလားကွာသုံးတော့ကဒီကောင်ကလည်းငားနဲ့မရတာအောက်ကန်လေးကြီးသုံးတာလားလို့ပြိတ္တလေးကြီးလားအများနဲ့တခါရှုံးပြေးပြီးသွားတော့စေရစေတသိကာဓမ္မအိညာမိညာဘာသာတရူပနိသအဲ့ဒါတပိုက်မဟာဗုဒ္ဓအိညာမိညာဥပါဒရူပနိသပြိတ္တလေးကြီးလေဝုဒ္ဓဝိပါကအိညာမိညာအိညာမိညာဟုတ်လားအဲ့ဒါတပိုက်တအုပ်စုအလုံးသူလည်းသုံးအုပ်စုအဲ့ဒါဘုပဲတိဝီတော်ဟောဒီသာသနာပစ္စယောတဲ့အဲဒါနဲ့တူတူပဲညီလေးတို့ပရမတပိုက်ချင်းတပိုက်ချင်းကြည့်လိုက်စိတ်ဓာတ်စေတသိကဓမ္မတဲ့စိတ်စေတသိကသောတရားတို့သည်ကတ္တပအဲ့ဒါပစ္စည်းကိုပြအိညာမိညာတဲ့အိညာမိညာအိညာမိညာစအညောအိညာတသအချင်းချင်းအား၎င်းဒါတမရပတ်သစ္ဆုတ်ပါကိုပြမဟာဇာတရူပနိသတကွာဖြစ်ဖက်စိတ်တစားယုတ်ပဋိသန္ဓေကမ္မဇာယုတ်တို့အာ၎င်းဒါလည်းတံပရပတ်ဗာပဲပြပစ္စယုတ်ပံပထမဥစုကတ္တသေတာစေတိကဓမ္မကတ္တပံအညာမိညာနဲ့သာဇာတရူပနိသကတံပရပတ်ကတ္တပတ်ဖြင့်ပစ္စည်းကိုပြတံပရပတ်ဖြင့်ပစ္စယုတ်ပံကိုပြဟောအဲ့တော့ကြည့်လိုက်ပေါ့ဒင်းယုံမှာကတော့စေတာစေတိကဓမ္မအညာမိညာသာသာတရူပနိသဟောသောရသင်္ချာဆိုရုံမှာကြတော့အမြဲတမ်းပစ္စယုတ်ပံကနေစပြီးတော့ကောက်လိုက်တယ်အတ္တသောဘာအတ္တသောဘာဒီလိုမလားဟုတ်ပါပါဠိဒီညိုပါဠိခုနကကြည့်လိုက်လေပစ္စယုတ်ပံစသွားမယ်ဆိုရင်အညာမိညာကိုကြည့်ကြည့်တော့အချင်းချင်းအား၎င်းဟုတ်မလားဟုတ်ပါသာသာတရူပနိသတကွာပြည့်ပဲစိတ်တရားကိုပြည့်စံနေကမစားယူအား၎င်းအဲ့တော့သူ့ရတော့ကိုကြီးတို့အငယ်ခုနှစ်ပစ္စည်းတွေတော့ငါပြားပြာပဝိတိပဋိသန္ဓေပြားပြာမှာပေါ့နော်ပိစုံပံကိုသမ္ပရန်ခံတဲ့အခါမှာသတူရောပင်သောကွဲအောင်ဆိုပြီးတော့အချင်းချင်းအား၎င်းဟောပေါ့လေတံပြုတ်တဲ့ခန္ဓာအား၎င်းတံပြုတ်တဲ့ခန္ဓာစိတ်စားယူအား၎င်းဘုဘုတံပြုတ်တဲ့ခန္ဓာကတ္တတယူအား၎င်းဆိုတော့အဲ့လိုကွဲခွဲရတယ်မလားအဲ့ဒီနည်းတူပဲဒီမှာလည်းအဲ့လိုကွဲအောင်ခွဲရတာအချင်းချင်းအား၎င်းဒါသတူရောကာရအတွက်အခြင်းချင်းနာမခန္ဓာစိတ်စားယူပဋိသန္ဓေကမ္မစားယူအား၎င်းဒီလိုမလားပ
ီးတော့မှတတ်တော့ဟောစိတ်တစေတသိက္ခာဓမ္မဆိုတာစိတ်တည်းကို90စိတ်တည်းဒွေပညာသခန္ဓာဝဲနာမခန္ဓာနာမခန္ဓာမကုန်ဘူးလားမကုန်ပါဘူးစိတ်စေတသိက္ခာအကုန်ဆုံးကအကုန်တာပေါ့ကဲဒါကြောင့်မလို့ခုမှကြည့်ပါလိမ့်မယ်အခြင်းညာလည်းကောင်းခြင်းညာမခန္ဓာစတ္တသောပြီးတဲ့ကံစားယူဝါလည်းကောင်းတန်တော့လုံးစုံသောပုတိပတိနိုင်ငံမခန္ဓာ၄ပါးအလုံးစုံသောပဝတိပတိတန်ဒီနာမခန္ဓာ၄ပါးဆိုတာစိတ်ဓာစေတသိက်ကဓမ္မနဲ့အတူတူပဲမို့လားတယုတ်တို့ယင်စေတကုယ90စေတသိက်ဒွေပညာသာအဲ့ဒါကိုနာမခန္ဓာ၄ပါးလို့ပြောလိုက်တာဟုတ်လားတယုတ်တို့ယင်မျက်စိရဲ့ရပြီနော်စေတကုယ90စေတသိက်ဒွေပညာသာအခြင်းညာလည်းကောင်းအချင်းချင်းဆိုတာဘာအချင်းချင်းလဲပစ္စည်းဘက်ကနာမခန္ဓာ၄ပါးယူထားလို့မလို့ဒီချင်းချင်းကလည်းနာမခန္ဓာအချင်းနာမခန္ဓာချင်းချင်းကိုပဲပြောတာဒါကြောင့်မို့အချင်းချင်းအရာကောက်ရင်လည်းပဲနာမခန္ဓာ၄ပါးပဲကောက်အောင်ပါနော်သင်ညုံမလည်းကြည့်စေတသိက္ခာဓမ္မစေတသိက္ခာတရားတို့ဒီအညာမင်းညာအချင်းချင်းအလကောအချင်းချင်းဆိုတာဘာအချင်းချင်းလဲနာမခန္ဓာအချင်းချင်းဒါကြောင့်မို့အညာမင်းညာအရာလည်းတယုတ်ထုတ်ခြင်းရင်တေကုယု90စေတသိက်ဝိပညာသာဟောကရဏနမူနာလေးနဲ့အောက်လမ်းကြည့်လိုက်မဟာဗုဒ္ဓအညမင်းမဟာဗုဒ္ဓမဟာဗုဒ္ဓသည်အညမင်းရဲ့ချင်းရလောက်အဲ့ဒီချင်းရကြတော့ဘာချင်းချင်းဖြစ်သွားမဟာဗုဒ္ဓချင်းချင်းပေါ့ကွာဟောမလားအဲ့တော့ကရိယာနာမခန္ဓာကချင်းရလောက်အဲ့ဒီချင်းချင်းနေကရိယာနာမကရိယာပေါ့ဒီလိုမလားဝိပဿနာခန္ဓာကချင်းရလောက်ဆိုအဲ့ဒီချင်းချင်းနေဝိပဿနာခန္ဓာပေါ့ဒီလိုပြောတာနော်ဆိုလိုတာကဟိုကုသိုလ်စေဧကဝိသစေတသိက်အထတိမ်ပါအဲ့ဒီကောင်ခန္ဓာဖွင့်4ပါးဟာကုသိုလ်နာမခန္ဓာ4ပါးမို့လားကုသိုလ်နာမခန္ဓာ4ပါးသည်တစ်ခုနဲ့တစ်ခုအချင်းချင်းမဟုတ်ဘူးလားဆိုတော့ဒါကဝိညာဏခန္ဓာသူကျန်တဲ့စေတသိက်ခန္ဓာ3ပါးနဲ့အချင်းချင်းပဲဒီလိုမလားတို့သူရဲ့ဝိညာဏခန္ဓာကလည်းကျန်တဲ့3ပါးနဲ့အချင်းချင်းပဲအဲ့တော့ကုသိုလ်နာမခန္ဓာ4ပါးကသာတစ်ခုနဲ့တစ်ခုအချင်းချင်းနော်ဟောပါတော့ကုသိုလ်နာမခန္ဓာ4ပါးတဲ့ကကုသိုလ်ဝိညာဉ်နဲ့ခန္ဓာနဲ့အကုသိုလ်ဝိညာဉ်နဲ့ခန္ဓာချင်းချင်းဟုတ်တယ်လားဟုတ်ပါဘူး။ဒါချင်းတခြားဒီကုသိုလ်နဲ့အကုသိုလ်ချင်းချင်းမဟုတ်ဘူးယံဘက်ดิဘယ်လိုမလားဟုတ်ပါဘူး။ယံဘက်ดิအဲ့တော့ချင်းချင်းဆိုရင်အဲ့ဒါယံဘက်မဟုတ်လို့မလို့ဒိဗေကဒီလိုမလားအဲ့တော့ဖောတတ်ကြမလို့ကုသိုလ်နာမခန္ဓာအချင်းချင်းအကုသိုလ်နာမခန္ဓာအချင်းချင်းဝိပကရိယာနာမခန္ဓာအချင်းဘယ်မှာဒီမှာနာမခန္ဓာ၄ပါးကအချင်းချင်းအာကျေစုပြုတာအဲ့ဒီချင်းချင်းဘာချင်းချင်းနာမခန္ဓာဒါကြောင့်ဒီအချင်းချင်းကိုသယုတ်ထုတ်ရင်လည်းပဲစတ္တပိယ90စတ္တိဒွေတေနောက်တကအချင်းချင်းနာမခန္ဓာဒါလည်းသယုတ်ထုတ်ရင်စတ္တပိယ90စတ္တိဒွေပညာပါပဲမို့လားသေတ္တာယုတ်ပြည့်စုံနေကာမဇာရဲ့ဒါဆိုပြည့်စုံပံပတ်ကဒီမှာလည်းစတ္တပိယ90စတ္တိဒွေပညာလားဒီမှာလည်းစတ္တပိယ90စတ္တိဒွေပညာသာဆိုတော့တူးမနေဘူးလားတူးနေလို့မလို့တူအားတူအားကိုပေါက်တယ်လေတဲ့ခါကျတော့နှစ်ခုလုံးစေတသိက်90စေတသိက်ဒွေပညာသာစေတသာယုပရိသေလေကဲဒီအုပ်စုလို့ကိုကြီးတို့ပစ္စည်းပစ္စုပ္ပန်လိုရင်ခွဲပစ္စည်းစေတသိက်90စေတသိက်ဒွေပညာသာပစ္စည်းဥပ္ပန်ပြောတော့စေတသိက်90စေတသိက်ဒွေပညာသာစေတသာယုကဲအဲ့တော့ငါကြီးတို့ဘာမှမခံဘူးဒီကောင်လေးရဲ့လည်းပဲဟိုလုံးကလည်းပဲသူ့အနေနဲ့သူတင်ချာလေးတွေသွားတယ်တင်ချာတော့တင်ချာ9ချက်ရှိတယ်ဒီမှာကျတော့တင်ချာဘလောက်ပြီးသွားလဲအဲ့ဒီခွန်ထဲမှာနှစ်နောက်တစ်ခုထပ်တိုးလာတာပဲရှိတယ်အဲ့ဒီခွန်အတိုင်းပဲခွန်ကအတိုင်းပဲနောက်တစ်ထူးလာတာနှစ်ခုပဲထူးလာတယ်ဟုတ်လားကုသလပဒ3ချက်အကုသလပဒ3ချက်ဗျာကတပဒ1ချက်အဲ့ဒီ9ချက်အပြင်နောက်တဲ့တင်ချာ2ချက်ထပ်တိုးပြီးတော့6လို့ဖြစ်နေတာဟုတ်မလားအဲ့တော့6လို့ဖြစ်နေတာအဲ့တော့ဆိုလိုတာကပစ္စည်းပစ္စယုတ်ပံကကုသိုလ်နာမခန္ဓာတွေကြီးပဲဆိုရင်ကဲဥပမာကုကုဆိုရင်အချင်းချင်းအတက်တယ်ပေါ့ဘူးမလားပစ္စည်းကလည်းကုသိုလ်ပစ္စယုတ်ပံကလည်းကုသိုလ်ဆိုတော့ပစ္စည်းပစ္စယုတ်ပံကုသိုလ်နာမခန္ဓာကြီးဆိုတော့အချင်းချင်းမဟုတ်ဘူးလားဟုတ်ပါဘူးဟောနောက်တစ်ခါကုသိုလ်နာမခန္ဓာကစေတသယုတ်ဟာကျေစုပြုတယ်ဆိုရင်ကုသိုလ်နာမခန္ဓာနဲ့စေတသယုတ်ကြတော့အချင်းချင်းဟုတ်သေးလားမဟုတ်တော့ဘူးတခြားစီလေကုသိုလ်နဲ့စိတ်ဉာဏ်ယုံတခြားစီရဲ့ချင်းချင်းမဟုတ်ဘူးအဲ့တော့အဲ့ဒါကျတော့ချင်းချင်းအတတ်သောပုံပါတော့စိတ်ဉာဏ်ယုံဟာတတ်သောလို့လို့သွားဟုတ်မလားယေအဲအဲ့ဒါမျိုးလေးတွေကဲနောက်ဆုံးမိတ်သိရပြီအငယ်တုန်းကလိုပဲကုသလပဒ3ချက်မှတ်မိလေမလားအငယ်ကုကုကုဗျာကုကုဗျာအဲ့ဒီမှာပရမသုကုကုဘာတတ်သောတံမျိုးတဲ့ခန္ဓာအတတ်သောကုသိုလ်ဟိတ်ဘယ်လိုမလား
ကဲကုဗျာဘာတဲ့တော့စေတနာယောကတတော့ကုသိုလ်ဒီလိုမလားဟုတ်ကဲ့ကုကုဗျာဘာတဲ့တော့တံလို့တဲ့ခန္ဓာစေတနာယောကတတော့အဲတံလို့တဲ့ခန္ဓာရဲ့နာမခန္ဓာလေးပြောင်းယုံမယ်ဟုတ်မလားဟေးအဲ့တော့တံလို့တဲ့ခန္ဓာကနာမခန္ဓာလေးပြောင်းယုံမယ်ဆိုတဲ့နေရာမှာသတိပြုရတယ်ဒီမှာကျတော့အဲ့လိုနာမခန္ဓာကိုလုံးမတုံးတော့ပဲနဲ့ပစ္စည်းပစ္စုပ္ပန်နန္ဒေယိပါလို့မလို့အချင်းချင်းအချင်းချင်းဆိုတဲ့သကလုံးလေးတုံးလိုက်မယ်နော်ကိုတော့ဆိုရင်တံမြုပ်တဲ့ခန္ဓာအတ္တောကုသိုလ်ဟောဒီမှာကျတော့ပစ္စည်းကလည်းကုသိုလ်နာမခန္ဓာပစ္စုပ္ပန်လည်းကုသိုလ်နာမခန္ဓာဆိုတော့အချင်းချင်းဖြစ်မနေဘူးလားဒါကြောင့်သုဒ္ဓသင်္ချာမှာသုဒ္ဓနာချင်းချင်းတွေ့လားသုဒ္ဓသင်္ချာနာမည်တိုင်းသုံးအောင်အချင်းချင်းအတ္တောကုသိုလ်နာမခန္ဓာစေတသာယောအတ္တောကုသိုလ်နာမခန္ဓာအချင်းချင်းနာမခန္ဓာစေတသာယောအတ္တောကုသိုလ်နာမခန္ဓာဘုရုံကသုံးတာကနာမယုတ်တခန္ဓာအတ္တသောကုသိုလ်စေတသယောအတ္တသောကုသိုလ်တံမြုတ်တခန္ဓာစေတသယောအတ္တသောကုသိုလ်အဲ့ဒီလိုအသုံးအဲ့ဒီအသုံးကိုဒီမှာကျတော့အချင်းချင်းတွေ့လားနာမယုတ်တခန္ဓာအတ္တသောနာမခန္ဓာအတ္တသောမလို့ပဲနဲ့ဘယ်လိုသုံးမလဲအချင်းချင်းအတ္တသောကုသိုလ်ဟောတကဘာတဲ့သောစေတသယောအတ္တသောကုသိုလ်ဟောအခြင်းအနာမခန္ဓာစေသာယောအတ္တသောကုသိုလ်တကယ်လို့ဆိုရင်ဟာတံမြုပ်တခန္ဓာအတ္တသောကုသိုလ်ဒီမှာလည်းပဲနာမခန္ဓာအတ္တသောဘာလို့ကုသိုလ်နာမခန္ဓာအတ္တသောကုသိုလ်ဟာပစ္စည်းဘက်ကလည်းကုသိုလ်နာမခန္ဓာပစ္စည်းဘက်လည်းကုသိုလ်နာမခန္ဓာတူးနေလားမလားအဲ့တော့သူတို့ဟာအညာမညာအချင်းချင်းဖြစ်နေလို့သူရောနာမခန္ဓာအတ္တသောကုသိုလ်လို့မသုံးမဲနဲ့ဘယ်လိုသုံးလဲလားအချင်းများတတ်သောအဲ့ဒါမှတ်လာကြတယ်ငါကြီးတော့သုဒ္ဓတင်ညာရရင်ပြီးတယ်လေဒီမှာသုဒ္ဓတင်ညာပါတယ်မလားအချင်းများတတ်သောကုသိုလ်စေတသာယောတတ်သောကုသိုလ်နှစ်ခုလုံးပေါင်းချင်းချင်းအတိနာမခန္ဓာစေတသာယောတတ်သောကုသိုလ်အဲအကုသိုလ်လည်းအဲ့ဒီတိုင်းတော့ဘယ်လိုပြောအချင်းချင်းတတ်သောအကုသိုလ်စေတသာယောတတ်သောအကုသိုလ်အချင်းချင်းနာမခန္ဓာစေတသာယောတတ်သောအကုသိုလ်ဒီတိုင်းလေးတော့ဟုတ်တယ်မလားဒါကကုသလပဓာ3ရက်အကုသလပဓာ3ရက်။ညာညာကြတော့ဘုရုံးကခွဲတယ်။နာမြုပ်တဲ့ခန္ဓာအလကောင်နာမြုပ်တဲ့ခန္ဓာစိတ်သယုတ်အလကောင်။အဲ့ဒီတိုင်းမှာဒီနေရာမှာလဲတံမြုပ်တဲ့ခန္ဓာအလကောင်မလို့ဘယ်လိုလုပ်မလဲ။ချင်းချင်းအလကောင်။ချင်းချင်းနာမခန္ဓာစိတ်သယုတ်အလကောင်တက်တော့။အဲဒီတိုင်းလေးဘုရုံးကပဋိသင်္ဍေဘယ်လိုသွားလဲ။တံမြုပ်တဲ့ခန္ဓာအလကောင်တံမြုပ်တဲ့ခန္ဓာအတ္တသယုတ်အလကောင်ကိုပြောင်းလိုက်အခြင်းအားလကောအခြင်းနာမခန္ဓာကတ္တဒါယောအားလကောတတ်သောကဲတူတူပဲအဲ့တိုင်လေးကိုဖောတော့မှာဟုတ်မလားဒီလောက်ပြောရုံနဲ့ဒါကိုခင်ဗျားတို့ရပြီဒါကစိတ်ဓာစေတတိကဓမ္မာအိညာမညာသဟဇာတဝူပါနိစာဒါကြောင့်မလို့ပစ္စည်းတရားနာမခန္ဓာ၄ပါတာမညာပြောတယုတ်ထုတ်တော့စတိယောကိုယ်စေစေတိတွေ့ပညာသပစ္စုပန်ဟုတ်လားစေတဂီယောကိုလည်းတိတိတွေ့ပညာသားဆိုတဲ့နာမခန္ဓာနဲ့စေတသာယောပိဋိစံလေးကာမဇာယောဒါပထမအုပ်စုသိလားဒီပထမအုပ်စုကိုခုနနီးတိုင်းသင်္ချာဖွဲ့လိုက်တာဘယ်နှခုရကိုလို့ဘယ်နှခုရတော့ဟာကိုသိဟုတ်သေးပါဘူးကခုနကသင်္ချာဖွဲ့ပြီးတယ်မှာဘယ်လောက်ရှိသေးတော့ကုသလပရ3ရက်အကုသလပရ3ရက်ယာကတပရ1ချက်ဘယ်နှခုရသေးခန္ဓာကိုပြောသေးတာလားဟာကိုမပြောသေးပါဘူးခေါအောက်သွားပြီဟောအခြင်းညာလကောဥပါရယောလကောတက်တော့အလုံးစုံသောမာဘုလေးပါပစ္စည်းတရားကမာဘုဒီအချင်းချင်းအလကောဒီအချင်းချင်းပါချင်းချင်းတော့မာဘုဒီကောင်နဲ့အချင်းချင်းလို့ပြောနေတာဒါပေမဲ့လို့ဒီနေရာမှာလာတယုတ်ထို့ရင်မာပဲယူမဟာဘုရားဒါကတော့ဥပါဒယုတ်သာသုပစ္စည်းမဟာဘုတ်ပစ္စယုတ်ပံမဟာဘုတ်ဥပါဒယုတ်ဟောဒီလိုလေးသွားဘောပေါက်လားမှန်ပါအဲ့တော့ပစ္စည်းမဟာဘုတ်ပစ္စယုတ်ပံမဟာဘုတ်နိဥပါဒယုတ်အဲ့တော့မဟာဘုတ်ကမဟာဘုတ်အားလေကျေးဇူးပြုတယ်ဥပါဒယုတ်အားလေကျေးဇူးပြုတယ်ဒီရဲ့လေးပဲဘုရားဒါကိုသိညိုပါဠိကဘယ်လိုလို့မဟာဗုဒ္ဓပညာမင်းဉာဏ်ဥပါဒရူပနေသအလုံးစုံသောမဟာဗုဒ္ဓ၄ပါးသိယောပါဠိဘာလို့မဟာဗုဒ္ဓသိယောပါဠိကမဟာဗုဒ္ဓဒီလိုမလားဟုတ်အချင်းများ၎င်းပညာမင်းဉာဏ်ဥပါဒရူပနေသဥပါဒယောအလကောဒီလိုမလားဟုတ်အဲအဲ့တော့သူ့နဲ့သူတိုက်ကြည့်တာဟောမဟာဗုဒ္ဓဣညမိညာဥပါရာရူပနိသ
ဒီအောက်စုကြတော့ပစ္စည်းမဟာဘုတ်ပစ္စယုတ်ပံမဟာဘုတ်နဲ့ဥပါရာယုတ်မဟာဘုတ်ကမဟာဘုရားကျေးဇူးပြုတော့အချင်းချင်းကျေးဇူးပြုတယ်မဟာဘုတ်ကဥပါရာယုတ်အားကျေးဇူးပြုတော့အချင်းချင်းဟုတ်ရဲ့လားဟုတ်ပါဘူးဒီအငဲအကြီးနဲ့အလက်မှာကြတော့အချင်းချင်းရဲ့သဘောကိုနားလည်ဖို့လိုတယ်ဗျဟုတ်လားနာမခန္ဓာသူတို့ဒီအချင်းချင်းကုသိုလ်နာမခန္ဓာအချင်းချင်းအကုသိုလ်နာမခန္ဓာအချင်းချင်းဝိပကရိယာနာမခန္ဓာအချင်းချင်းအချင်းချင်းရဲ့သဘောလေးတွေနော်မဟာပစ္စည်းဘက်ကလည်းမဟာဘုပစ္စယုတ်ဘက်ကလည်းမဟာဘုဆိုရင်ဟောတူးနေတယ်ဆိုမှတော့အဲ့ဒီပစ္စည်းပစ္စယုတ်ဘက်တို့ဒီဘာကျေးဇူးပြုအချင်းချင်းကျေးဇူးပြုအဲ့တော့ခင်ဗျားတို့ကဒီအကြီးနဲ့အလက်မှာပစ္စည်းပစ္စယုတ်ပဲကျေးဇူးပြုပြီဆိုရင်ဟာဒီမှာအချင်းချင်းကျေးဇူးပြုတာလားအချင်းချင်းလားချင်းချင်းမဟုတ်ဘူးလားအညာမညာလားအညာမညာမဟုတ်ဘူးလားဟုတ်လားဒါလေးကြည့်ရမယ်နော်ဟုတ်လားပစ္စည်းပစ္စယုတ်ပဲတွေ့လာရင်အညာမညာဟုတ်သလားမဟုတ်ဘူးလားအချင်းချင်းဟုတ်သလားမဟုတ်ဘူးလားကြည့်ရမယ်ဘာမှခက်ဘူးလေကွာပစ္စည်းပဲကလည်းကုသိုလ်ပစ္စယုတ်ပဲကလည်းကုသိုလ်အဲ့ဒါဆိုရင်ဘာရောဘောကုသိုလ်နာမခန္ဓာမှာ၄ပါးရှိတာမဟုတ်လား၄ပါးရှိတာကိုပစ္စည်းကတစ်ပါးပစ္စုပန်၃ပါးဟောပစ္စည်း၃ပါးပစ္စုပန်တစ်ပါးပစ္စည်း၂ပါးပစ္စုပန်၅ပါးကဲအချင်းချင်းမဟုတ်ဘူးလားအဲ့တော့တစ်ဖက်ကကုသိုလ်တစ်ဖက်ကအကုသိုလ်အချင်းချင်းဟုတ်ရဲ့လားမဟုတ်ဘူးမဟုတ်သည့်အတွက်သာသာတတ်တယ်အတူလည်းမဖြစ်သေးတယ်လုံးလုံးကိုမရဘူးဟောတော့သူကအကုသိုလ်နာမခန္ဓာ၄ပါးပစ္စည်းပစ္စုပန်ပဲဖွဲ့ပြီးတော့ကျေးဇူးပြုနှစ်ဖက်လုံးပါနေသူတို့ချင်းချင်းဟောဒါမျိုးလေအခုလည်းမဟာဘုတ်လေးပါပစ္စည်းဘက်မှာလည်းမဟာဘုတ်ပစ္စုပန်ကလည်းမဟာဘုတ်အဲ့တော့တို့တွေဒီဘာလဲအချင်းချင်းပစ္စည်းဘက်ကမဟာဘုတ်ပစ္စုပန်ဘက်ကဥပါဒာယုတ်အညာမညာဟုတ်သေးလားဟုတ်ပါဘူးအဲအဲ့ဒါကြောင့်မလို့ခုအကြီးအလက်လာရဲ့ပစ္စည်းပစ္စုပန်ကျေးဇူးပြုဟာတို့ကအချင်းချင်းလားအချင်းချင်းမဟုတ်ဘူးလားဒါလေးသတိပြုရမယ်နော်ကဲဒါနံပါတ်1အုပ်စုနံပါတ်3ကြည့်အချင်းချင်းအတတ်သောပင်စောကာရပရိသတ်၏နံပါတ်ခန္ဓာဟရယဝတ္ထုတဲ့ဟုတ်မလားယေအဲ့တော့ခင်ဗျားတို့ဒီမှာကြည့်ရကြည့်ရမှာကပိသောကာရပဋိသန္ဓေနမခန္ဓာကဘာရောဒီမှာကအချင်းချင်းလို့တော့တွေ့လားဒီတော့ကပိသောကာပိသန္ဓေနမခန္ဓာအရိယဝတ္ထုဒီအချင်းချင်းကလည်းဒါကိုပဲပြောတာဟုတ်လားပိသောကာပိသန္ဓေနမခန္ဓာအရိယဝတ္ထုပါအဲ့တော့ဆိုလိုတာကဘာလဲဆိုတော့ဒီမှာအချင်းချင်းကြတော့ပိသောကာရပဋိသန္ဓေနဲ့ဟရယဝုထုအဲ့ဒီနှစ်ခုပါတစ်ခုနဲ့တစ်ခုအချင်းချင်းလို့ဆိုလိုတာဟုတ်လားပိသောကာရပဋိသန္ဓေနာမခန္ဓာအချင်းချင်းကိုပြောတာမဟုတ်ဘူးဟရယဝုထုနဲ့ပိသောကာရပဋိသန္ဓေတို့ဒီဘာဖြစ်တော့အချင်းချင်းလေဒါလေးကတော့သဘောပေါက်ဖို့လိုတယ်ဟာဘလို့လို့အချင်းချင်းတော့ကွာကုသိုလ်နဲ့ကုသိုလ်နာမခန္ဓာနဲ့ကုသိုလ်စိတ်ကစားယူရတော့ချင်းချင်းမဟုတ်ဘူးဟုတ်တယ်မလားအကုသိုလ်နာမခန္ဓာနဲ့အကုသိုလ်စိတ္တသာယုတ်ချင်းချင်းမဟုတ်ဘူးဒီလိုမလားဝိပကရိယာနာမခန္ဓာနဲ့ဝိပကရိယာစိတ္တသာယုတ်အချင်းချင်းမဟုတ်ဘူးပဋိသန္ဓေနာမခန္ဓာနဲ့ကတ္တတာယုတ်လည်းချင်းချင်းမဟုတ်ပဲလေဒီပိသောကာရပဋိသန္ဓေနာမခန္ဓာနဲ့ဟရယဝုထုကြတော့ဘာဖြစ်တော့အချင်းချင်းနဲ့အညာမညာတဲ့ဘာအတူတူပဲတဲ့ဟောဒိဗေကဟုတ်မလားဘာလို့ချင်းချင်းဖြစ်ရတာလဲဒီသဘောနားလည်ဖို့ကြတော့ငါညီတို့ဟောတတဝတယောက်ပါဘဝတစ်ခုပထမဆုံးဖြစ်တာပဋိသင်္ဍေလေးမို့လားမှန်ပါပဋိသင်္ဍေစိတ်ကလေးဖြစ်တယ်ပဋိသင်္ဍေစိတ်ကြည့်ရင်သူနဲ့အတူစေတသိက်ကလေးပါမဖြစ်ဘူးလားဖြစ်ပါပါနောက်တကကမ္မဇ္ဇကလတ်တွေပါမဖြစ်ဘူးလားဖြစ်ပါပါဟုတ်တတဝတယောက်ဘဝတစ်ခုမှာရုပ်ထဲကဘာရုပ်ပထမဆုံးဖြစ်တာတော့ကမ္မဇ္ဇစိတ်တဇာအာရဇဥတုဇကကမ္မဇ္ဇဆိုရဲကမ္မဇ္ဇရုပ်ကိုရင်ဖြစ်တာမို့လားဘယ်မှာစပြေလို့ပဋိသန္ဓေမူပါဒာယခဏခဏေသမုဒ္ဓါပေတိဟုတ်လားဓမ္မမို့ရင်လည်းပဲအေစေဝံပဋိသန္ဓေမူပါဒာယဘာသမုဒ္ဓနာကာမသမုဒ္ဓနာကံလင်ဖြစ်ကြောင်းရှိသောယုတ်ကမ္မဇာယုတ်ဘယ်ကစပြေပဋိသန္ဓေလေးဥပက္ခဏမှာစဖြစ်တာမို့လားအဲ့တော့ပဋိသန္ဓေခေါ်မတော့ပိသောကာရဘုံသားကာမဘုံသားတွေရူပဘုံသားတွေပဋိသန္ဓေစိတ်ဖြစ်ပြီးဆိုတာနဲ့တကြိုင်နဲ့စိတ်နဲ့အတူစေတသိက်လည်းဖြစ်တယ်ကမ္မဇယုတ်တွေလည်းဘာလို့ဖြစ်တယ်အဲ့ဒီကမ္မဇယုတ်ထဲမှာဟရိယဝုထုအမြဲပါတယ်ကာမဘုံသားတွေရောပဋိသန္ဓေစိတ်ဖြစ်ပြီးစေတသိက်လည်းပါမယ်ကမ္မဇယုတ်လည်းဖြစ်မယ်အဲ့ဒီမှာဘာပါမလဲဟရိယဝုထုအရူပဘုံသားလည်းဒီတိုင်းပဲအရူပဘုံသားကျတော့
ယုတ်မှမရှိဘဲနဲ့ပရိသတ်လေးစိတ်နဲ့လူဘာလို့ဖြစ်စေတသိက်ပဲဖြစ်မယ်ကာမဇယုတ်ဖြစ်သလားဟဲ့ဟာအဲ့တော့ပြောချင်တာကဘာလဲပိသောကရပရိသတ်လေးနဲ့အတူစေတသိက်လည်းဖြစ်တယ်ကာမဇယုတ်လည်းဖြစ်တယ်ကာမဇယုတ်ထဲမှာဟရိယဝုဒ္ဓလည်းပါတယ်ဆိုတော့ဒီဟရိယဝုဒ္ဓကဘယ်သူရဲ့အတူဖြစ်တာပဋိသင်္ဍေနဲ့အတူဖြစ်တာဟုတ်မလားဟရိယဝုဒ္ဓကဘယ်သူနဲ့အတူဖြစ်တာတော့ပဋိသင်္ဍေနဲ့အတူဖြစ်တာနော်ပိသောကာရပဋိသင်္ဍေနဲ့အတူဘယ်လိုဖြစ်တယ်ဟုတ်ပြီနောက်တစ်ခါစိတ်ဆိုတာကအရူပဘုံမှာအရူပမှာတပါးကျန်တဲ့ပိသောကာရစိတ်တွေကတဲ့မိယာရှိမှဖြစ်တယ်ဝါဝုဒ္ဓယုတ်ကိုမိပြီးတော့မှဘယ်လိုဖြစ်တယ်ကာမဘုံသားတွေရဲ့စိတ်ရူပဘုံသားတွေရဲ့စိတ်ဒါတွေအကုန်လုံးဟာဘာရောမိယာရှိမှဖြစ်တယ်မိယာမရှိဘဲမိစရာဝတ္ထုမရှိဘဲစိတ်မဖြစ်ဘူးအရူပဘုံသားတွေရဲ့စိတ်အရူပဝိပတ်စိတ်တွေကြတော့မိယာမရှိဘဲသူတို့ကဘာရောဖြစ်တယ်ကာမဘုံသားရူပဘုံသားပိသောကာရဘုံသားတွေရဲ့စိတ်ကြတော့မိယာရှိမှဖြစ်တယ်မဟုတ်လားအဲ့တော့ပိသောကာရပရိသန္တေဆိုတာလည်းပဲအဲ့တော့စိတ်ပဲမဟုတ်လားခုနပြောပြီလေပိသောကာရစိတ်မှန်တယ်များမိယာရှိမှဖြစ်တယ်လို့ဆိုတယ်မို့လားဟုတ်ကဲ့ဒါဆိုရင်အဲ့တော့ဒီပိသောကာရပြိမှန်လေးကဘာလို့မိမှလဲမိယာဝုဒ္ဓ6ဘလို့မရှိဘူးလားရှိပါဘူးဗျာစဉ်းစားလိုက်ပဂိမိုင်ဝုဒ္ဓသင်္ကလန့်ကြည့်စကုဝုဒ္ဓကိုဘယ်ကောင်မဲ့မိတော့ဘောတာဝုဒ္ဓကိုဘောတာဝုဒ္ဓတေဟလာဘကာယဝုဒ္ဓကိုကာယဝုဒ္ဓကဲသူအတိအကျသွားအတွဲလိုက်သဘုဒ္ဓသဘုဝိညာဉ်ကာယဝုဒ္ဓကာယဝိညာဉ်ကျန်တဲ့စိတ်မှန်တယ်မြတ်ဘုသူ့ကိုပဲမိတော့ကာယဝုဒ္ဓဒါဆိုရင်ပိသောကာရပရိသတ်လေးစိတ်ဒီသူ့မိရင်ဘယ်ဝုဒ္ဓပဲမိရလဲကာယဝုဒ္ဓအဲ့တော့ဒါဆိုရင်အဲ့ဒီပိသောကာရပရိသတ်လေးမိရဲ့ဟရယဝုဒ္ဓကလေးကဘယ်ကောင်လေးလဲဟုတ်လို့မလားအဲ့တော့တတ္တဝါတယောက်မှာဘဝတစ်ခုပထမဆုံးဖြစ်တာကဘာလေးလို့ပရိသတ်လေးနောက်တစ်ခါကမ္မဇယုတ်ဟရယဝုဒ္ဓပထမဆုံးဖြစ်တာလေအဲ့ဒီပရိသတ်လေးနဲ့အတူဖြစ်တာမဟုတ်လားအရင်ပဋိသင်္ဍေရဲ့အရင်ဖြစ်နေတဲ့ဟရိယဝုဒ္ဓဆိုတာရှိကြလားမရှိပါဘူးမရှိဘူးဒါကြောင့်မို့ပင်သောကာရပဋိသင်္ဍေသည်မိမိနဲ့အတူဖြစ်တဲ့ဟရိယဝုဒ္ဓကိုမိပြီးတော့ဖြစ်ရတာဟုတ်လားယမဟာလိုညီမကြီးဒီပင်သောကာရပဋိသင်္ဍေလေးနဲ့ဟရိယဝုဒ္ဓတို့ဒီရှင်းပြောရင်အတူတူဖြစ်တာဟဲ့ဟုတ်မလားပင်သောကာရပဋိသင်္ဍေနဲ့ဟရိယဝုဒ္ဓတို့ဒီအတူတူဖြစ်တာတပြိုင်တည်းကိုဖြစ်တာဟုတ်မလားသောတော့အပြာလန်သူကကျေးဇူးရှိတယ်ဟရိယဝုဒ္ဓသည်ဘယ်သူနဲ့အတူဖြစ်ပိသောကာရပရိသတ်တွေနဲ့အတူဖြစ်ရလားဟုတ်လားသူနဲ့အတူဖြစ်ရတာမဟုတ်လို့ဟောဒီဟရိယဝုဒ္ဓလေးကသူ့ပေါ်ကျေးဇူးမရှိဘူးလားရှိပါဘူးနောက်တစ်ခါပိသောကာရပရိသတ်တွေသည်ဘယ်သူကိုမိဖြစ်ရတာတော့ဟရိယဝုဒ္ဓသူနဲ့အတူဖြစ်တဲ့ဒါလေးကိုမိဖြစ်ရတာမဟုတ်လို့ပိသောကာရပရိသတ်လေးလေးသည်ဒီပေါ်မှာလေကျေးဇူးမရှိဘူးလားအဲ့ဒါကြောင့်မလို့အသူကအပြာလန်ကျေးဇူးရှိလို့တဲ့ပင်သောကာလနဲ့ပဋိသင်္ဍေနဲ့ဟရယဝုဒ္ဓကြတော့မြတ်စွာဘုရားကသဟဇာတအနေနဲ့ခေါ်ထားတာဟုတ်မလားယတတိယနေ့ပြောရင်အဲ့ဒီနှစ်ကောင်ဟာအချင်းချင်းတဲ့ဟုတ်မလားကျန်တဲ့နံခန္ဓာနဲ့ယုတ်ဟာအချင်းချင်းမဟုတ်ဘူးပင်သောကာလပဋိသင်္ဍေနဲ့ဟရယဝုဒ္ဓကြတော့ဘာဖြစ်တော့အချင်းချင်းအရာမင်ရလေတဲ့ပြောမလားဘာလို့အချင်းချင်းအညာမညာပြည့်ရတာတော့ကွာဟောသူတို့ဟာတစ်ခုနဲ့တစ်ခုအပြန်လန်ကျေးဇူးရှိလို့ဒီလိုမလားပိသောကလာပြိသတ်တေဒီသူ့ကိုပြီးပြီးတော့မှပြည့်တယ်သူကလည်းသူနဲ့အတူရှိရတာဆိုတော့ကျေးဇူးမရှိဘူးလားဟာရှိပါဘူးအဲ့ဒါကြောင့်မို့အညာမညာတွေပါဒါမှမဟုတ်သူကဒီလိုဖွဲ့ရပိသောကလာပြိသတ်တေနာမခန္ဓာဒီဘက်ပစ္စည်းယူရင်ဟရိယဝုဒ္ဓဒီဘက်မှာသွားပစ္စုပ္ပန်ဟုတ်တော့ပဲဟရိယဝုဒ္ဓပစ္စည်းယူလိုက်မယ်ပိသောကာရပြိသင်္ဍေဘာကဘယ်သွားမလဲအဲအဲ့တော့တစ်ချက်စဉ်းစားကြည့်လိုက်ကျေးဇူးပြုတတ်သူနဲ့ကျေးဇူးအပြုခံကျေးဇူးပြုသူနဲ့ကျေးဇူးဘာရောအပြုခံပေါ့လောကမှာသုံးတာကဘယ်လိုလိုသုံးတာကျေးဇူးအဲကျေးဇူးရှင်နဲ့ဘယ်လိုလဲကျေးဇူးပြန်ဟမ်ကျေးဇူးရှင်ရဲ့ကျေးဇူးစားဩကျေးဇူးကိုစားတာဟုတ်ပါတယ်ဟာအဲ့တိုင်းသုံးပါလေဟုတ်ပြီအဲ့တော့ခင်ဗျားတို့ဒီမှာစဉ်းစားပြီးတော့ကြည့်လိုက်တော့ပိသောကာရပရိသန္တေနာမခန္ဓာနဲ့ဟရိယဝုဒ္ဓတဲ့ခုနပြောခဲ့ပြီလေအပြာလန်သူတို့ကကျေးဇူးရှိနေတာတခုတည်းကအမြဲတမ်းကျေးဇူးရှင်ကြီးလည်းမဟုတ်ဘူးဟုတ်လား
ပိသဝရပြီးလိုက်နာမခန္ဓာကကျေးဇူးရှင်ဖြစ်လိုက်ဟောအဲ့ကျော်ဟာရယောက်တို့ကပါတော့ကျေးဇူးစာကျေးဇူးခံဟုတ်လားအပြုခံဒီလိုမလားသာသနာဟာရယောက်တို့ကကျေးဇူးရှင်ဖြစ်တဲ့ခါကျတော့ပိသဝရပြီးတယ်လေနာမခန္ဓာကဘာဖြစ်တော့အဲ့လိုအပြန်လာဖြစ်သွားတာဘလို့နေရာတော့လို့ခွန်းလာကြည့်လေပိသဝရပြီးတယ်လေသည်ဘသူအမိပြုပြရတာတော့ဒီကောင်လည်းပဲအမဒီကောင်ကမိပြုပြရတာပါကွာဟောဘသူကကျေးဇူးရှင်တော့ဟရိယဝရုကကျေးဇူးရှင်ဒီကောင်လည်းအဲ့ဒါကျေးဇူးစားဖြစ်ရောကျေးဇူးစားဆိုတာကျေးဇူးအပြုခံရတော့ပိစယုတ်ပံကျေးဇူးရှင်ကပိစီဟုတ်လားနောက်တကမှာပိသောကရပြိတ္တေနာမခန္ဓာနဲ့အတူဘသူပြရတာဒီကောင်ငါဟောဒီကောင်လေးကငါဖြစ်လို့သူပြရတာပါကွာငါနဲ့အတူပြရတာပါအမှသူ့ကသူ့ကသူပြလို့မရပါဘူးပေါ့ဟုတ်မလားအဲ့တော့ပိသောကရပြိတ္တေနာမခန္ဓာကျေးဇူးရှင်ဖြစ်ပြီးတော့သူကကျေးဇူးအပြုခံဖြစ်သွားရောအဲ့တော့သူကပိစီသူကပိစယုတ်ပံအပြန်လားဒါကြောင့်မလို့သူတို့နှစ်ခုဟာပိစီဘက်မှာကြီးနှစ်ခုလုံးလုံးလို့မရဘူးဆိုလိုတာကပိသောကပြိတ္တေနဲ့ဟရယဝတ္ထုနှစ်ခုလုံးတပြိုင်နဲ့ကျေးဇူးရှင်တွေကြီးလုံးလို့ရမလားမရပါဘူးနှစ်ခုလုံးခရီးတို့လည်းကျေးဇူးရှင်တွေကြီးသွားလို့နောက်ကကျေးဇူးစားတဲ့ကောင်တကောင်းမှရှိမှာမဟုတ်ဘူးဟုတ်မလားဟုတ်ဟောဒါကတော့လောကသဘာဝအတိုင်းပဲနော်ဟုတ်လဲဟုတ်တယ်ခင်ဗျားတို့တကယ်လို့ပစ္စည်းဆိုတာကျေးဇူးပြုတတ်တာပစ္စယုတ်ပံဆိုတာကျေးဇူးအပြုခံရအဲ့တော့နှစ်ခုလုံးကကျေးဇူးပြုတဲ့ဘက်ကြီးပဲနေမယ်ဆိုရင်ကျေးဇူးပြုခံတဲ့ကောင်ရှိဦးမလားရှိပါဘူးအဲ့ဒါကြောင့်မို့တခုစီရှိရတယ်။ပိသောကရပရိသန္တေနာမခန္ဓာကိုကျေးဇူးပြုတဲ့ဘက်မှာထားရင်ဝါပိစီဘက်မှာထားရင်ခရိယဝုဒုကိုကျေးဇူးအပြုခံတဲ့ပိစုတ်ဗံဘက်မှာပဲထား။အဲ့ဒီနှစ်ကောင်ဟာအတူတူနေလို့မရဘူး။ဟုတ်ပါ့မလား။မှန်ပါ။အေး။တစ်ဖက်ကတခုကတွန်နေဆိုရင်တခုကခံပေါ့ကွာအဓိပ္ပာယ်။ဟုတ်တယ်အဓိပ္ပာယ်ကကျေးဇူးပြုတတ်တာဆိုရင်အဲ့ဒါတွန်တာပဲကျေးဇူးပြုခံတာအဲ့ဒါခံတာပဲ။ဟော။အဲ့တော့ပိသောကရပရိသေနာမခန္ဓာပစ္စည်းကျေးဇူးပြုတတ်တဲ့တရားဟရိယဝုဒ္ဓကကျေးဇူးပြုခံရတဲ့တရားသိလို့မလားမှန်ပါတလဲ့ကြီးတလဲ့ကြီးသိလို့မလားကြီးနှစ်ခုလုံးကြီးအမြဲတော်လို့ခံမဲ့ကောင်ရှိမှာမဟုတ်ဘူးအေးအဲ့ဒီအသေးသေးမျိုးဒါမလို့ပိသောကရပရိသန်လေးနာမခန္ဓာဟရိယဝုဒ္ဓပစ္စယုတ်ပံကလည်းဒါပဲသို့သောပစ္စည်းပစ္စယုတ်ပံကွဲတဲ့ခွဲတဲ့ခါမှာငါကြီးတို့အမြဲတမ်းမှတ်တာပိသောကရပိသေနမကနာပစ္စည်းယူရင်ဟရိယဝုဒ္ဓပစ္စုပ္ပံမတ်သွားဟရိယဝုဒ္ဓပစ္စည်းယူလေပိသောကရပစ္စုပ္ပံမတ်မှာသွားမယ်မို့လားသွားပါဒါဆိုရင်ဒီဥစုသိသွားပြီကဲကိုကြီးတို့နံပါတ်1ဥစုကိုကြည့်ပြီးတော့သင်္ချာ9ချက်ခွဲပါတကယ်တော့ကြည့်နော်နံပါတ်1ဥစုပစ္စည်းပစ္စုပ္ပံရုပ်တွေကြီးမို့လားရုပ်သက်သက်ဘာမှမပေါ့ဒီနေ့တော့ကနံပါတ်3ဥစုလည်းပဲဘာတွေကြီးပိသောကရပိသေနမခန္ဓာနံရွဲကပါလေယုတ်ဒါကလည်းဟရိယဝုဒ္ဓယုတ်ပိသောနဲ့ကနံယုတ်နဲ့နံယုတ်ဒီလိုမလားအဲ့တော့ယုတ်တတ္တကနမနိဥစုကယုတ်တတ္တဒီလိုနော်အေးအဲ့ဒီတော့ဒီနေရာမှာသတိပြုရမှာကနမသုံးဥစုသည်ပဝတ္တိနဲ့ပရိသတ်တွေဘယ်ခါမှရမလဲနမသုံးပိသောကရပိသေနနမခန္ဓာဟရိယဝုဒ္ဓဆိုပါပရိသတ်၄ခါမို့လားကအဲ့တော့ပရိသန်လေးခါပဲသွားမှာဟောဒီကောင်ကပစ္စည်းပစ္စုပ္ပန်ရုပ်တည်းကြီးမို့ရုပ်သက်သက်ဟောပါလိမ့်မယ်အဲ့တော့တေချာကိုကျက်ရအောင်ကိုကြီးကသိရတော့ခုနှစ်ချက်ကရာပြီးသားနောက်တစ်ချက်ကသူကနံပါတ်1နဲ့နံပါတ်2အုပ်စုကိုဖြစ်တဲ့လိုပေါင်းပြီးတော့ဟောပါလေ1နဲ့2နဲ့ဟုတ်လား1နဲ့2နဲ့ပေါင်းပြီးတော့ဟောပါတယ်တဲ့ဟောကြည့်မယ်ခင်ဗျားတို့ဒီထဲမှာကုသိုလ်နာမခန္ဓာ၄ပါးပါတယ်အာကုသိုလ်နာမခန္ဓာ၄ပါးလည်းပါတယ်ဟောအလုံးစုံသောမဟာဘုတ်၄ပါးမဟာဘုတ်အဲ့တော့သူကုသိုလ်နဲ့မဟာဘုတ်ဆိုတဲ့နေရာမှာမဟာဘုတ်ဆိုတာအကြောင်း၄ပါးကြောင့်မရှိဘူးလားရှိပါအကြောင်း၄ပါးကြောင့်ဖြစ်တယ်စေတသာမဟာဘုတ်ဒီမှာပါတာဟုတ်မလားအဲ့တော့ဒါဆိုရင်ဒီဘက်ကကုသိုလ်နာမခန္ဓာ၄ပါးယူဒီကလည်းပဲမဟာဘုတ်ယူပစ္စည်းဘက်ကပစ္စည်းဘက်ကြီးလိုက်ပေါင်းတာနော်ကုသိုလ်နာမခန္ဓာယူမဟာဘုတ်ယူဒီဘက်တွေပါဖြစ်ကုညာအပစ္စည်းဘက်တွေကုပြာဖြစ်နေပြီမို့လားသူနဲ့အတူတွဲလို့ရတာရှာလိုက်ဒီဘက်ကဗျာကဒကုသိုလ်နဲ့အတူတွဲလို့ရတဲ့ဗျာကုသိုလ်စေတသာယုတ်မဟာဘုတ်နဲ့အတူတွဲလို့ရတာကဒီဘက်ကမဟာဘုတ်နဲ့ဥပါဒာယုတ်တွဲတဲ့စေတသာမဟာဘုတ်နဲ့စေတသာဥပါဒာယုတ်ကဲ
အဲ့တော့ဘာလဲပြောဒီကစိတ်တစားရုပ်ပဲယူဒီကောင်ပဲယူယူတကယ်တော့ကုသိုလ်လားအကုသိုလ်လားညာကတလားညာကတမို့လားဟဲ့အဲ့တော့ပိစိလကကုသိုလ်ညာပိစိယဘံကဘာလဲညာအဲ့တော့ဒါဘောပဲတင်ချရွေးတယ်ကုညာညာတို့တူပဲအကုညာညာဆိုပြီးတော့တင်ချနှစ်ချက်ထွက်သွားတယ်ဟုတ်မလားမယမကသဟဇာတဆိုတာကပိစိပိစိယဘံတွဲဖက်ပြီးတော့ဟောလို့ရတာမှန်တယ်ရအကုန်တွဲပြီးတော့ဟောတာအဲ့တော့ဒီသောရသင်္ချာတွေကိုတကယ်ရကြိုက်တော့လိုက်တွဲဒီကောင်မဲတွဲလို့ရပြန်တဲ့ခုနကဟာဒီကုဒီမကုသို့ကုသို့အကုသို့ယူသလိုဝိပက္ခရိယာဗျာကတယူမယ်ကတော့တွဲပါလားဆိုတွဲတယ်ကြိုက်တော့ဝိပက္ခရိယာယူဗျာပဲမာဘုတ်ကလည်းပါလားဗျာဗျာတူးနေတာမို့လားတူးနေတော့ဒီဘက်ကယုံကြည်တယ်လေဗျာဗျာပဲထွက်မှာမထူးဘူးမို့လားအေးဒါကြောင့်မလို့ခုနကထူးသွားတာကုဗျာဗျာအာဟုဗျာဗျာကဲဗရအနေနဲ့ကုသလဗရ3အာဟုသလဗရ3ညာတကရဗရက1ကုဗျာဗရလည်း1အာဟုဗျာဗရလည်း1တင်းဆိုအားလုံးဘယ်နှချက်တော့ဟိ6ချက်အဲ့တော့တင်းချာ6ချက်တဲ့တင်းချာနဝဒါပဲကုသလောကုသလတာကုသလောဗျာကတတာကုသလောကုသလဗျာကတတာအာဟုသလောအာဟုသလတာအာဟုသလောဗျာကတတာအာဟုသလောအာဟုသလဗျာကတတာညာကတော့ညာကတသဒါကသူပြောနေတာတိုင်းဟုတ်လားထူလာလာလေးကဘာလို့ကုသလာညာကတော့ညာကတသပစ္စည်းဘက်ကနှစ်ခုကုသလာညာကတော့ကုသိုလ်ညာကတဒီဘက်ကညာကတအဲ့ဒါကိုကုသလာညာကတော့ညာကတသဟိုတော့ကကုသလောကုသလာညာကတသပစ္စည်းဘက်ကကုသလောပစ္စည်းဘက်ကကုသလာညာကတအခုကဘုံပစ္စည်းဘက်ကကုသလာဗျာကတော်ဟိုဘက်ကဗျာကတသာအကုသလာဗျာကတော်ဗျာကတသာအလုံးသင်္ချာဗနစ္စတို့ကိုကျက်ဖြစ်ပါတယ်တဲ့အကြီးလေးပစ္စည်းသောရသင်္ချာဒီပုံစံအတိုင်းလေးပါဒါလေးကိုရထားဖို့လိုပါတယ်ခေါရတော်ကတယုတ်ခွဲပုံကလေးမှတ်မိပါတယ်တံပြုတ်တက်ခန္ဓာအကုသုစိတ်တစားယောအပ်တော်ကုသုတံပြုတ်တက်ခန္ဓာစိတ်တစားယောအပ်တော်ကုသုဒီမှာကျတော့ဘယ်လိုသုံးလို့အချင်းချင်းအတတ်တော်ကုသိုလ်သစ္စာယောအတတ်တော်အချင်းချင်းနာမကန္နာသစ္စာယောအတတ်တော်ကုသိုလ်ညာညာမကြလို့လုပ်မယ်အချင်းချင်းအား၎င်းအချင်းချင်းနာမကန္နာသစ္စာယောအား၎င်းတတ်တော်ဒီပုံစံတိုင်းလေးရပြီနော်ဒါဆိုရင်ခင်ဗျားတို့ခေါ်လို့ရပါတယ်ဗောခေါ်လို့ရတယ်တဲ့ဟုတ်ပြီအဲ့တော့ဒီမှာကြည့်သဟဇာတအဲ့တော့သာသာတတ်တဲ့ငါကြီးတို့ဒါခုနကတည်းကတည်ပြီးသားဓာကြီးကိုတယုတ်ထုတ်ပြထားတဲ့သဘောပါပဲနော်အဲ့တော့သာသာတမှာခုနကတည်းကသုဒ္ဓသင်္ချာ၃အုပ်စုရှိတယ်မို့လားနံပါတ်၁ကိုတယုတ်ထုတ်ထားတာအလုံးစုံသောပုတိပိဋ္ဌာန်ရဲ့နံပါတ်ခန္ဓာ၄ပါတယုတ်ထုတ်တာစတေယောကိုလည်းစတေသိအဲဘုရားကအချင်းများလည်းကောင်းချင်းနံပါတ်ခန္ဓာစတေသောပြည့်စုံရေကမ္မစာယုံဆိုတာကိုတယုတ်ထုတ်တာစတေယောကိုလည်းစတေသိဒွေပညာသရဲ့စတေသာယုံနံပါတ်1အုပ်စုကိုတယုတ်ထုတ်တာအထူးမဟုတ်ဘူးနော်ပါနောက်တော့နံပါတ်2အုပ်စုအချင်းချင်းလည်းကောင်းဥပါဒါယောလည်းကောင်းတတ်သောမာဘုလေးပါသိပါလားပစ္စည်းမာဘုပစ္စယဘာမာဘုနည်းနံပါတ်3ကြည့်မယ်ဟောမန်ကအချင်းချင်းတတ်သောပင်သောကရာပြည်တဲ့နံပါတ်ခရိယာကိုဒီမှာတွဲတယ်ဟုတ်ကြည့်လားပင်သောကရာပြည်တဲ့နံပါတ်ခဏဒီဘက်ကပါလားခရိယာကိုဒီဘက်ကခရိယာကိုဟိုဘက်ကပင်သောကရာသဟာဒါတအကြီးလေးပစ္စည်းသောရပင်ရှား၃အုပ်စုကိုဒီမှာတယုတ်ထုတ်ပြထားတာဒီ၃အုပ်စုကိုကြည့်ပြီးတော့သင်္ချာဖွဲ့ရင်ခုနှစ်ချက်ရတယ်မလားတင်းနဲ့နှစ်ပေါင်းပြီးတော့တယုတ်ထုတ်တော့နှစ်ခုထက်တိုးတယ်အဲ့တော့သင်္ချာဘယ်လောက်ဖြစ်သွား၉ချက်ဖြစ်ပါတယ်ဟောအငယ်တုန်းကလိုပဲဘာမှမခက်ဘူးဟောဒီပစ္စည်းတရားစေတဂု90စေတသိက်ဒွေပညာသားကိုကုသလတိုက်တဲ့ဝေဘံဝါကုသိုလ်အကုသိုလ်ဗျာကတာခွဲစေတယု90စေတသိက်ဒွေပညာသားတွေကကုသိုလ်ထုတ်ဟိကုသိုလ်စေဟေကဝိဒါစေတယဟေကအဲ့ဒါကုသိုလ်နံပါတ်ခန္ဓာ၄ပါးပေါ့အကုသိုလ်ထုတ်ဟာအကုသိုလ်နံပါတ်ခန္ဓာ၄ပါးပေါ့ပဝတိဗျာကတာထုတ်ဟာဝိပက္ခရိယာလေဒီလေလေအတတ်အဲ့ဒါကိုပဝတိအဗျာကတနာမခန္ဓာပဋိသင်္ေထုတ်กว่าပဋိသင်္ေစေသာဝိသာစေသာအဲ့
ဲ့ဒါပဲဒီမှာထုတ်ပြရကုသိုလ်စေကုသိုလ်နာမခန္ဓာအကုသိုလ်နာမခန္ဓာပဝတိဖြာကရနာမခန္ဓာဟောပရိသင်္ဍေဖြာကရနာမခန္ဓာတွေ့လားမှန်ဟောနောက်ဆုံးတစ်ခါကြည့်စမ်းဟောနောက်ဆုံးသင်္မနမသုံးစုတွေ့လားပိသောကရပရိသင်္ဍေနာမခန္ဓာဒီထဲမှာလည်းပရိသင်္ဍေအကုဏဝိသပိသောကရပရိသင်္ဍေမန္တရသတူအတူအပေါင်းလို့မရအောင်လားပေါင်းတော့ပရိသင်္ဍေစေအကုဏဝိသပေါ့ဟရိယဝတ္ထုလေးလှမ်းထက်ဒါကြောင့်မလို့ဒီနာမသုံးအုပ်စုကိုကြည့်ပြီးဒီမှာကျတော့ပရိသင်္ဍေစေအကုဏဆိုတာစေတသိက်ပိစက်ဒိဏအပြင်မလေးပါဟရိယဝတ္ထုနာမသုံးဒီလိုမလားသို့တော့ဒီထဲမှာကတစ်ကပရိသင်္ဍေစေအကုဏဝိသစေတသိက်ပိစက်ဒိဏယောသုံးနံပါတ်ကပိသောကရပရိသင်္ဍေလေးယောဖောက်ရမှာနှစ်ခုလုံးပေါင်းထားတာနော်အေးဒါသူသိပြီလေအဲ့တော့ကိုကြီးတို့ကအငယ်တုန်းကလိုပဲမရှုံးနဲ့မအားခဲ့ဘူးဒီမှာကုကုဟောမယ်မို့လားကုကုဟောမယ်ဆိုတော့ဒီထဲကကုသိုလ်ထုတ်တာကုသိုလ်နာမခန္ဓာလေးပါမို့လားဒီထဲကလည်းကုသိုလ်ထုတ်လိုက်လေဘာလို့ကုသိုလ်နာမခန္ဓာ၄ပါးနှစ်ဖက်လုံးကုသိုလ်စေဧကဝိသစေတသိက်အတ္တဒေနာဒါလည်းပဲကုသိုလ်စေဧကဝိသစေတသိက်အတ္တဒေနာအဲ့တော့ကုသလောကုသလတ္တနဲ့ကုသလောအရာကုသိုလ်နာမခန္ဓာ၄ပါးကပိစုတ်ပံကုသလတ္တရာလေကုသိုလ်နာမခန္ဓာ၄ပါးပိစီပိစုတ်ပံကုသိုလ်နာမခန္ဓာချီးမို့လားအဲ့တော့ဒါဆိုသူတို့ဒီချင်းချင်းဟုတ်သလားမဟုတ်ဘူးလားဟုတ်ပါဘူး။အချင်းချင်းပဲ။အဲ့တော့ဒီမှာလဲထူးကြတာမှာလဲဆိုတာအချင်းချင်းကျေစုပြုတာဖြစ်တဲ့အတွက်ကြောင့်ဟော။ပစ္စည်းဘက်မှာနံပါတ်ကနာ၄ပါးလုံးတစ်ပြိုင်တည်းယူလိုက်ရင်ပစ္စုပန်ဘက်ပဲကျန်သေးလား။မကျန်တော့ဘူး။အဲ့လားကြောင်းမလို့ခင်ဗျားတို့ပစ္စည်းဘက်မှာလဲအများဆုံး၃အနည်းဆုံး၁ပဲ၄ပါးလုံးယူလို့ကုသိုလ်နာမခန္ဓာ၄ပါးပဲရှိတာလေခုနကတော့ဟာနဲ့အတူတူပဲလေဟုတ်တယ်မလားကျေးဇူးပြုတတ်သူနဲ့ကျေးဇူးအပြုခံရသူအဲ့တော့ပစ္စည်းကျေးဇူးပြုတတ်တဲ့ပစ္စည်းဘက်မှာ၄ပါးလုံးယူလိုက်ရင်အပြုခံပစ္စည်းယုတ်ပံဘက်မှာရှိသေးလားရှိပါဘူးကုသိုလ်နာမခန္ဓာမှာအများဆုံးက၄ပဲရှိတာလေကွာဟုတ်တယ်မလား၄ပဲရှိတာသူတို့ကဒီကုသိုလ်ပစ္စည်းယုတ်ပံကုသိုလ်နာမခန္ဓာအချင်းချင်းကျေးဇူးပြုတာဖြစ်တဲ့အတွက်ကြောင့်အချင်းချင်းကျေးဇူးပြုတာအပြန်လားဟွာတလဲဒီတလဲဒီကျေးဇူးပြုတာဟုတ်မလားဟုတ်ကဲဒီဘက်ကပစ္စည်းဘက်ကဓမ္မကျေးဇူးပြုတယ်ဆိုရင်၃ပါးကွာကျေးဇူးပြုကံတဲ့ဘက်ကွာပစ္စုပန်ဘက်ဟုတ်မလား၃ပါးကကျေးဇူးပြုတဲ့ဘက်မှာနေမယ်ဆိုရင်အပြုကံဘက်ကွာဒီလိုမလားပစ္စည်းဘက်မှာနှစ်ပါးဆိုပစ္စုပန်ဘက်လိုအဲ့ဒါကိုသင်ချာလာလိမ့်မယ်၁၃၃၁၄၄အဲ့တော့ဟုတ်လားလေးကိုခွဲလိုက်တာတလက်ကြီးရသလောက်ခွဲတာဒါတော့ပဲရမှာဟုတ်မလားဆိုလိုတာက၄ခုရှိတာလေဟုတ်မလား၄ယောက်ရှိတာအဲ့ဒီ၄ယောက်ကိုနှစ်ဖက်ဘိုးဘက်ဒီဘက်ခွဲရမှာလို့ကြက်တလောက်ခွဲ၃ခုပဲရမှာပဲဟုတ်မလားဒီဘက်ကတစ်ဖက်တစ်ဆိုရင်ဒီဘက်ကဘယ်လောက်ရ၃ဒီဘက်၃ဆိုရင်ဒီဘက်ကနှစ်ဆိုရင်ဒီဘက်ထက်ခွဲခွဲလို့မရတော့ဘူးဟုတ်မလားအဲ့ဒါမလို့တင်သောသောတိမေမေဟဲ့အဲ့လားအခုဒီအကြီးလက်အလက်ပစ္စည်းပစ္စယုတ်ပံအချင်းချင်းဝါအပြန်းလန့်သို့မဟုတ်တလက်ပြီးတလက်ပြီးကျေစုပြုပြီးဟဲ့ဆိုတာနဲ့တပြိုင်နက်ခမများတို့အဲ့ဒီတိုင်းကျေစုပြုလိုက်မယ်ဝါပါဠိတော်ကိုအဲ့ဒီတိုင်းဟောလိုက်မယ်ဟုတ်မလားဟေးအဲ့ဒါကြောင့်မလို့ကိုကြီးကတွေ့တာပေါ့အကြီးအလက်ပစ္စည်းပစ္စယုတ်ပံကျေစုပြုပြီဆိုရင်အချင်းချင်းကျေစုပြုတာလားအခြေအနေမဟုတ်ဘူးလားသိအောင်လုပ်ဆိုတာအဲ့ဒါကိုပြောတာပါဠိဟောလို့ရအောင်လို့ဟုတ်မလားအခြေအနေကျေစုပြုရင်အဲ့ဒါအပြန်လန်တလဲစီပဲဟုတ်လားငါဒီလက်နေဦးမယ်ကွာမင်းကဟုတ်ရဲ့သုံးပါဟောအဲ့တော့သုံးခုကဒီလက်နေတစ်ခုမပြတ်သွားဘူးလို့မလားနှစ်ခုဒီလက်နေဝမ်းမဲ့နှစ်ခုသွားသုံးတော့ကုသိုလ်နာမခန္ဓာ၄ပါးရှိတယ်မလားကုသိုလ်နာမခန္ဓာ၃ပါးက၃ပါး၃ပါးက၅ပါးက၅ပါးအဲ့ဒါကိုလာလိုက်မယ်ကုသလောဓမ္မကုသလတ္တဓမ္မသာသာသရာပိစိဏပိစယောကုသလောဧကောခန္ဓာတိဏ္ဏံခန္ဓာနံသာသရာပိစိဏပိစယောဓမ္မက၃ပါးကိုယေစုပြုတာနောက်တစ်ခါ၃ပါးငါဒီလက်မိမယ်မိဓမ္မဟောရသွားဟောတိယောခန္ဓာဧကတခန္ဓာသာသာသရာပိစိဏပိစယောနှစ်ပါးနဲ့နှစ်ပါးဒွေခန္ဓာဒွေခန္ဓာသာသရာပိစိဏပိစယောအဲ့ဒီပုံစံကိုပြောနေတာဟုတ်မလားအဲ့တော့ပစ္စည်းပစ္စယုတ်ပဲကျေစုပြုတဲ့နေရာမှာအချင်းချင်းမဟုတ်ဘူးဆိုတာနဲ့တည်းပြိုင်နဲ့ဟောအဲ့လိုအပြန်လန်ကျေစုပြုကြရလဲမလိုဘူးအစိတ်စိတ်ပါဠိခွဲဖို့ကြရလဲမလိုပါဘူးတဲ့အဲ့တော့အရာတောက်တာလည်းပဲအင်မတန်လွဲတယ်ထားတော့ခင်ဗျားတို့အာကုအာကုကောက်မယ်ကြောဆိုတော့ဟောအာကုတလောအာကုတလတနဲ့အာကုတလောရာဒီထက်ထုတ်လိုက်ဦးမယ်စေတသိက်ကိုယ်စေတသိက်တွေးပညာသာတဲ့အာကုတို့လေးတော့ထုတ်လက်လောက်ပါလေကွာဟုတ်တယ်မလားဒီဘက်ကလည်းအာဟုဆိုထုတ်ရင်ဒါလည်းမို့လားအာဟု
ဗျာဟောမယ်အကုသိုလ်ဒီဘက်ကအကုသိုလ်တို့ဒီဘက်ကအကုသိုလ်နဲ့အတူတွဲလို့ရတဲ့ဗျာကတာဘယ်သူပဲရှိလို့အကုသိုလ်စိတ္တစာရောငယ်တော့ကစတိုင်ပဲမို့လားဟာစတိုင်တို့မလိုင်းတို့ထောဘက်တို့တင်းလဲတို့ပြားရီတို့ဟုတ်လားအဲအဲ့တော့ဒီပုံစံတိုင်းသွားမှာပဲအဲ့တော့ငါယူတော့မနေ့ပြန်ကြတော့ဒီအကြီးသုဒ္ဓတိချာဘုပဲအရင်ထပ်អော်လိုက်ပါအောင်ရောက်ချင်းဟုတ်လားဟုတ်ပြီရင်အငယ်တော့ကလိုပဲသူ့ကိုလေကိုကြီးတို့ကပါဠိတော်ကိုအရင်ဟောမယ်ပေါ့နော်ပါဠိတော်ဟောပြီးတဲ့အခါကျမှဘာလို့အရာကောက်ရမယ်တဲ့ကဲအကြီးပြီးတာနဲ့တပြိုင်နက်အလက်ကလည်းအလိုလိုကိုပြီးမှာပါဗျာဒီဘက်ဟောဒီသာသာမျိုးအပြက်ပေါ့ကဲကြောက်တော့မူကြI'm going to go to the hospital.